the Akuno Timpia Dome, General La Sinjime, Nokapat the Niche Mingla, Lolola, can you tell it that me set the Ugu way General Yisu Vidoma, Piodoma Mahobabu, General Yongji do, then do Thinda, do did Mammas with low drag, let a Joe win there, so that need an national Popia Luba. But you need to know a thin dot the Bama. You need thin to Thinda, the near the King Yishu Crypto ye, Kanda go, D who though. Kwesimu tendo de machinado pawene kama yauchi du diao nene pelimyo mimi ye etatago pinsin biroma ji twa on sawen tin le sure iyago chino adiga mi mau tho biroma tama chansa go chino tu kwa leila sin chi bo chino pinsin bare chino PowerPoint လေးနဲ့ကျွန်တော်ပြသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့တမချန်းစာလေးလာချိစီစဉ်မှာကျွန်တော်အခုပြမယ် PowerPoint ကိုကျွန်တော်တို့ကြည့်ရင်လည်းဘုရားရဲ့ဖွင့်ပြချက်ကိုကျွန်တော်တို့ဒီကွာစဉ်းစားပြီးတော့မှမိမိအသက်တာကိုဆင်ခြင်ကြရအောင်ဆိုတော့အင်္ဂလိပ်လိုကတော့ grow in the grace and knowledge of Jesus Christ ဒါတော့တမန်ကျမ်းစကားပဲဖြစ်ပါတယ်ယေရှုတော်၌၎င်းသခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းကြီးပွားခြင်းအသက်တာတနည်းအားဖြင့်ကြီးထွားခြင်းပေါ့ကြီးပွားခြင်းနဲ့ကြီးထွားခြင်းနဲ့သိမကွာပါဘူးဆိုတော့ဒီကကျွန်တော်တို့ဒီနိချမင်္ဂလာခံယူပြီးသွားပြီးအသင်းတော်တစ်ပါးရဲ့အသင်းသူအသင်းသားတွေအနေနဲ့တင်းပြည့်အသင်းသားအနေနဲ့ကျွန်တော်တို့ကြီးထွားဖို့အရေးကြီးပါတယ်။ဒီနေ့ကလေးတယောက်ကမွေးစားကနေပြီးတော့မှသူတပြေးပြေးခန္ဓာပိုင်းဆိုင်ရာမှာသူကြီးထွားတယ်လို့ပဲဒိုနည်း၎င်းပဲကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာမှာလည်းပဲတစ်ချိန်တော့ကျွန်တော်တို့ကနှုတ်နေတဲ့ကလေးလေးပဲဒါပေမဲ့ဒီနေ့ကျွန်တော်တို့သခင်ယေရှုခရစ်တော်ကိုကျွန်တော်တို့လက်ခံယုံကြည်ပြီးတော့မှကျွန်တော်တို့နှုတ်နဲ့ဝန်ခံတဲ့စိတ်နှလုံးထဲမှာကျွန်တော်တို့ယုံကြည်တဲ့အတွက်ကြောင့်ကျွန်တော်တို့ယေဗတ္တိဇမင်္ဂလာယေနိချမင်္ဂလာကျွန်တော်တို့ခံယူတယ်အဲ့ဒါကကျွန်တော်တို့ကြီးထွားခြင်းအသက်တာကြီးပွားခြင်းအသက်တာရဲ့အစကျွန်တော်တို့ဆက်ပြီးတော့မှကြီးထွားဖို့လည်းလိုပါသေးတယ်။ဒီနေ့နိချခံပြီးတော့မှရန်တက်သွားတဲ့ဓမ္မမိတ်ဆွေတွေအများကြီးကျွန်တော်တို့တွေ့ရပါတယ်။ဆိုတော့အမိခံခရိယန်ဆိုတဲ့စကားလုံးကဒါပါပဲ။ကျွန်တော်တို့ကဂျေဇုတော်၌၎င်းသခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းမကြီးထွားဘူးဆိုရင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး15ထဲမှာခရစ်တော်ပြောတဲ့အသီးမသီးသောစပစ်ခက်တွေကိုခုတ်ထွင်ပြီးတော့မှမီးရှို့ခြင်းခံရပါလိမ့်မယ်။ဒါကြောင့်မလို့မိမိရဲ့အသက်တာကိုကျွန်တော်တို့တကယ်စဉ်းစားဖို့ပြင်ဆင်ဖို့အရေးကြီးပါတယ်။ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3ငယ်7-8မှာဒီလိုပြောတယ်။တို့ပြည်ချစ်သူတို့မတရားသောသူတို့ဤပရိယေအားဖြင့်သင်တို့သည်လည်းသွေးဆောင်ရာသို့လိုက်၍နော်သူတစ်ပါးရဲ့သွေးဆောင်ရာတနည်းအားစာတန်ရဲ့သွေးဆောင်ရာကိုကျွန်တော်တို့လိုက်ပါသွားတဲ့အချိန်ရှိနိုင်တယ်ဆိုတော့သင်တို့တီကြည်ခြင်းမှမလွေ့ရော့မိကြောင်းဆိုတော့ကျွန်တော်တို့အခုမိမိအသက်တာကိုခရစ်တော်နောက်ကိုလိုက်ပြီးကိုယ်ကားတိုင်းကိုထမ်းဖို့ပြင်ဆင်နေတဲ့ယုံကြည်သူဓမ္မမိတ်ဆွေများကျွန်တော်တို့တီကြည်ခြင်းကနေရွေ့လျော့အောင်စာတန်ကကျွန်တော်တို့ကိုနီးမျိုးစုံနဲ့တိုက်ခိုက်နေတာလည်းရှိပါတယ်အဲ့ဒီလိုမျိုးအခြေအနေကိုဘုရားသခင်အလိုတော်မရှိဘူးအခြားတစ်ဘက်မှာကျွန်တော်တို့ကိုဘုရားသခင်ဘယ်လိုဖြစ်စေချင်တယ်လဲကိုစောက်ရှောက်ကြလို့ဒီနေ့ကျွန်တော်တို့မိမိရဲ့ယုံကြည်ခြင်းအသက်တာအသင်းတော်မှာအသင်းသူအသင်းသားအနေနဲ့ကျွန်တော်တို့ယုံကြည်သူတယောက်အနေနဲ့ကျွန်တော်တို့ပါဝင်ခြင်းသည်ခရစ်တော်ဤကိုခန္ဓာကိုကျွန်တော်တို့တည်ဆောက်ခြင်းဖြစ်တယ်အသင်းတော်ဆိုတာခရစ်တော်ရဲ့ကိုခန္ဓာဖြစ်တယ်ဒါကြောင့်မို့ဒီနေ့ခရစ်တော်ရဲ့ကိုခန္ဓာတည်ဟူသောအသင်းတော်ထဲမှာကျွန်တော်ပါဝင်တဲ့အခါမှာကိုအမြဲတမ်းစောင့်ရှောက်ဖို့အရေးကြီးပါတယ်စောင့်ရှောက်ပါလို့ပြောတဲ့အခါမှာကျွန်တော်ဒီနေ့စာတန်ကကျွန်တော်တို့ကိုနီလန်ပေါင်းစုံနဲ့အထူးသဖြင့်အခြားသောဧဝံဂေလိဆိုတာကျွန်တော်တို့ဒီနေ့ခေတ်မှာတော်လေးခေတ်စားပါတယ်ဧဝံဂေလိတရားတွေအမျိုးမျိုးပေါ်လာတယ်ချစ်တော်ဓမ္မမိတ်ဆွေများ
ခုတလောမှာတော်တော်လေး hot ဖြစ်နေတာတော့ယေရှုနဲ့ခရစ်တော်ခွဲခြင်းကွဲခြင်းတွေပေါ့နော်ပေါင်းခြင်းခွဲခြင်းတွေဒါတွေအခြားသောဧဝံဂေလိတရားတွေကိုကျွန်တော်တို့သွားပြီးတော့မနားရောင်သွားအဲ့ဒါကျွန်တော်တို့တတိထားဖို့အရေးကြီးတယ်ကိုယ့်ရဲ့ယုံကြည်ခြင်းကိုစောင့်ရှောက်ဖို့လို့လို့ကိုယ့်ရဲ့အသက်တာကိုလည်းကျွန်တော်တို့စောင့်ရှောက်ရမယ်ဒီဘက်မှာဗာဆက်ပြီးတော့မှကြီးထွားရမလဲဂျေဇုတော်၌၎င်းဒီသခင်ဖခင်ကကျွန်တော်တို့ကိုဂျေဇုတော်အဖြစ်ကယ်တင်ခဲ့ပြီဆိုအဲ့ဒီကယ်တင်ခြင်းဂျေဇုတော်၌ကျွန်တော်တို့ကြီးထွားဖို့လိုတယ်နောက်တစ်ချက်ကအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်းသခင်ယေရှုခရစ်တော်ကိုကျွန်တော်သိယုံနဲ့မပြီးသေးဘူးအကျွမ်းတဝင်ရှိဖို့အဲ့လိုမျိုးနဲ့ကျွန်တော်တို့ဖြည်းဖြည်းကြီးထွားသောအသက်တာဖြစ်ဖို့အရေးကြီးပါတယ်ဒီနေ့ကျွန်တော်တို့ဓမ္မမိတ်ဆွေများကျွန်တော်တို့ယောဟန်14:5မှာသခင်ယေရှုခရစ်တော်ကဒီလိုပြောတယ်ငါ့ကိုချစ်ရင်နဲ့ငါပညတ်တို့ကိုစောင့်ရှောက်ပါဒီနေ့ခရစ်တော်ရဲ့ပညတ်တွေကအမျိုးမျိုးရှိပါတယ်ကျွန်တော်တို့ခရစ်ဝင်ကျမ်း၄ကျမ်းစလုံးကျွန်တော်တို့ဖတ်တဲ့အခါမှာသခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့သူ့ရဲ့တပည့်တော်တွေတနည်းအားဖြင့်ကျွန်တော်တို့ယုံကြည်သူတွေစောင့်ရှောက်ရမယ့်ပညတ်ချက်တွေအများကြီးရှိပါတယ်သို့တော့အဲ့ဒါကိုကျွန်တော်ကဘယ်နေရာမှာပြန်ချုပ်ခြင်းလဲမာကုခန်းကြီး7အငယ်30ကနေ31ကိုကျွန်တော်တို့ဖတ်တဲ့အခါမှာပညတ်အကြီးဆုံးသောပညတ်နှစ်ချက်ကိုပဲခရစ်တော်ပြောပါတယ်ပထမတစ်ချက်ပါလဲသင်ဤဖရာသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနိချစ်လောဆိုတဲ့ဒီပထမပညတ်တစ်ချက်ကိုကျွန်တော်တို့စောင့်ရှောက်ကြရအောင်ဒီနေ့ကိုကွယ်တဲ့ကိုယ့်ရဲ့ဖရာသခင်ပေါ်မှာကျွန်တော်သစ္စာရှိသောယုံကြည်သူကိုယ့်ရဲ့ဖရာသခင်ကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနိချစ်ပါဆိုအကောင်လုံးကိုပေးဆက်ပြီးတော့မှဖရာပေါ်ပုံအပ်ခိုင်းတာဖြစ်ပါတယ်နော်ချစ်တော်ဗမိတ်ဆွေများဒီပထမပညတ်ကဖရာကိုချစ်ပါဒုတိယပညတ်ကပါလဲလူချင်းအတွက်ခရစ်တော်ကပြောလဲကိုနှစ်ဆက်ဆိုင်သောသူကိုနှစ်အများချစ်ကြပါဒီအကြီးဆုံးပညတ်နှစ်ချက်ကအခြားသောပညတ်တွေအားလုံးကိုလွှမ်းခြုံတယ်လို့သခင်ယေရှုခရစ်တော်ကမိန့်ပါပါတယ်ဒီနေ့ခရစ်တော်ရဲ့ပညတ်ကိုစောင့်ရှောက်ခြင်းဆိုတာပါလဲတန်ရှင်သောဝိညာဉ်တော်ဘုရားရဲ့လမ်းညွှန်မှုအတိုင်းနာခံအသက်ရှင်ခြင်းဖြစ်တယ်နော်တော့ဒီနေ့ချစ်တော်ဓမ္မမိတ်ဆွေများတန်ရှင်သောဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုပါနဲ့လမ်းညွှန်နေတယ်လေဝိညာဉ်တော်ဘုရားကျွန်တော်တို့ကိုလမ်းညွှန်တာကတမန်ကျမ်းစာပဲခုကျွန်တော်တို့ခုတမန်ကျမ်းစာကိုဒီကွာလေ့လာကြတယ်ဒါဝိညာဉ်တော်ဘုရားရဲ့လမ်းညွှန်မှုကိုကျွန်တော်တို့ခံယူတာဖြစ်တယ်သူ့ရဲ့လမ်းညွှန်မှုအတိုင်းကျွန်တော်တို့နာခံအသက်ရှင်ဖို့ပဲဖြစ်တယ်တေယောခန်းကြီးနဲ့အငယ်၄မှာပြောလဲထိုသခင်ကိုငါသိ၏ဟုပြည့်ညတ်တော်တို့ကိုမဆောက်ဘဲလျက်ဆိုသောသူသည်တဲ့မုသာကိုသုံးသောသူဖြစ်၍ထိုသူ၌သစ္စာမရှိဒီနေ့ကျွန်တော်တို့သင်သားတွေထဲမှာလည်းအများကြီးရှိနိုင်ပါတယ်ခရစ်တော်ကိုသိတယ်ဒါပေမဲ့ခရစ်တော်ရဲ့ပြည့်ညတ်တွေကိုကျွန်တော်တို့မဆောက်ဘူးမလိုက်လျှောက်ဘူးဆိုတဲ့သူကတဲ့လိန်ညာတဲ့သူပဲမုသာကိုသုံးတဲ့သူတဲ့ထိုသူမှလည်းသစ္စာမရှိဘူးဒီနေ့ကျွန်တော်တို့ကိုသုံးသပ်ကြရအောင်ကျွန်တော်ကျမသည်နေချင်းမင်္ဂလာခံယူပြီးပြီအသင်းတော်မှာပါဝင်နေပြီဒါပေမဲ့သခင်ခရစ်တော်ရဲ့တုံသင်ချက်ဩဝါဒတွေကိုကျွန်တော်တို့စောင့်ရှောက်ရဲ့လားလိုက်လျှောက်ကြရဲ့လားကိုကျွန်တော်မေးပါရှင်ယောဟန်ခရစ်ဝင်ခန်းကြီး၈ထဲမှာအငယ်44မှာသခင်ယေရှုခရစ်တော်ကယူဒလူတွေကိုပြောတယ်သင်တို့သည်တဲ့သင်တို့ရဲ့အဖမာနကနေဆင်းသက်တဲ့အတွက်ကြောင့်မာနကတဲ့ပထမဦးဆုံးမုသာကိုသုံးတယ်မုသာရဲ့အဘတဲ့ဒီနေ့ပြည့်ညတ်တော်ကိုမစောက်ဘူးခရစ်တော်ကိုသိတယ်လို့ပါဇက်ကပဲပြောတဲ့လူတွေကစာတန်ရဲ့သားသမီးတွေတဲ့လူလျောက်အဲ့လိုဖြစ်သွားပြီဒီနေ့သင်တို့ရဲ့အဘစာတန်မုသာရဲ့အဘစာတန်ကနေလာတဲ့လူတွေဖြစ်တဲ့ကြောင့်သင်တို့ကမုသာကိုသုံးတဲ့သူတွေခရစ်တော်ပြောတဲ့စကားပေါ့အငယ်6ထိုသခင်၌ငါတည်၏ဟုဆိုသောသူသည်ထိုသခင်ကျင့်တော်မူသည်ဤသူကျင့်ရမည်ရိုးလေးပဲသခင်ယေရှုခရစ်၌ကျွန်တော်တို့တကယ်တည်သလားတည်တယ်တကယ်တည်တယ်ဆိုရင်သခင်ယေရှုခရစ်တော်ဘယ်လိုကျင့်ကြံအသက်ရှင်သလဲခရစ်တော်တိုင်းကျွန်တော်တို့လိုက်လျှောက်ဖို့အားထုတ်ရမယ်
ရှင်ပေါလုကိုယ်တိုင်နော်ရှင်ပေါလုကသူဘာပြောလဲတိကောခန်းကြီး7အငယ်1မှာငါဒီခရစ်တော်နီးသူကျင့်တဲ့ကဲတော့တဲ့ငါနီးသူကျင့်ကြလောလို့သူပြောနိုင်ခဲ့တယ်ဆိုတော့သူကိုယ်တိုင်ကခရစ်တော်ကဲတော့ကျင့်တယ်ဒါကြောင့်သူ့ကိုနီးခံပါသူ့လိုကျင့်ပါပေါလုကပြောခဲ့တယ်ကောရိန္သုအသင်းသူသင်သားတွေကိုဒီကျွန်တော်တို့ဒီအရာကိုကျွန်တော်နားလည်သဘောပေါက်ဖို့ရည်ကြည်ပါလုကာ 6:46 မှာပို့ပြီးတော့မှရှင်းပါငါစကားကိုနားမထောင်ပဲလေငါကိုသခင်ဟုအဘယ်ကြောင့်ခေါ်ကြသနည်းသူရဲ့နောက်လိုက်ပြီသူရဲ့ယူဒလူတွေသူရှင်းပဲပြောတယ်ခရစ်တော်ရဲ့စကားကိုကျတော့နားမထောင်ဘူးပါဇက်ကတော့သခင်ခရစ်တော်ယေရှုခေါ်နေလေအပူပဲပြောချင်တာဆိုအဲ့ဒီစကားရဲ့နောက်မှာသူဘာပြောတယ်လဲအိမ်ဆောက်ခြင်းနဲ့မျိုးသင်ကြီးတာတကားလေးကိုသူပြောပါတယ်ခရစ်တော်ရဲ့တရားစကားကိုကြားပြီးတော့မှနားထောင်တဲ့သူကကြောက်ပေါ်မှာအိမ်ဆောက်တဲ့သူပညာရှိဒီနေ့ခရစ်တော်ရဲ့တရားစကားကိုကျွန်တော်တို့ကြားတယ်အခုလည်းကျွန်တော်တို့သင်နေကြပြီအခုကျွန်တော်တမန်ကျမ်းစာအခုလေ့လာနေတယ်ဒါပေမဲ့ကြားရတဲ့နဲ့ကျွန်တော်နားမထောင်ဘူးသက်တာထဲမှာမစင်ကျင်ဘူးကျွန်တော်တို့နှလုံးသားထဲမှာမထည့်ဘူးဆိုရင်ဘယ်သူနဲ့ပဲသူလဲတဲပေါ်မှာအိမ်ဆောက်တဲ့သူပညာမဲ့တနည်းအားဖြင့်ဘာမှအခုခံမရှိတဲ့မြေပေါ်မှာအိမ်ဆောက်တဲ့သူနဲ့တူတယ်တဲ့ဆိုလေသဘောကမြေပေါ်မှာတဲပေါ်မှာအိမ်ဆောက်တဲ့အတွက်ကြောင့်ရေစီးမယ်လေလာမယ်မခိုင်မြဲဘူးမတည်မြဲဘူးဒီနေ့ကျွန်တော်နှုတ်ကပတ်တရားကကျွန်တော်တို့အထက်မှာမပြေဝဘူးဆိုရင်အခြားသောဧဝံဂေလိတရားတွေကျွန်တော်တို့ဒီလိုခေမှာပေါ့နော်အခြားသောဧဝံဂေလိအမျိုးမျိုးတွေလာတဲ့အခါမှာကျွန်တော်တို့ယိုင်သွားနိုင်ပါတယ်ယိုင်လာတော့တော်သေးတယ်ကျွန်တော်လဲကျသွားရင်ပိုဆိုးပါတယ်ဒီနေ့ကိုယ့်ရဲ့အိမ်ကိုကျွန်တော်တို့ကြောက်ပေါ်မှာတိဆောက်တဲ့နားထောင်ခြင်းနဲ့တိဆောက်တဲ့အသက်တာဖြစ်ဖို့ရည်ကြီးတယ်နားထောင်ပြီးတော့မှဆင်ခြင်လိုက်လျှောက်တော့အသက်တာကပိုတော့အရေးကြီးပါတယ်ဒီနေ့ပေါလုကအေဖဲမြို့မှာရှိတဲ့အသင်းသူသင်သားတွေအတွက်သူဆုတောင်းပေးတယ်သူအမြဲတမ်းဘယ်လိုဆုတောင်းလေးရှိသလဲဒီမှာကျွန်တော်ဖော်ပြထားတယ်ဝိညာဉ်တော်အားဖြင့်သင်တို့၏အတွင်းလူကိုခွန်အားနှင့်မြဲမြံခိုင်ခန့်စေပါဒီနေ့ကျွန်တော်အတွင်းလူဆိုတာသူတင်စားတာပါကျွန်တော်တို့ရဲ့ဝိညာဉ်ရေးကိုကျွန်တော်ပြောချင်တာပါဝိညာဉ်ရေးအသက်တာကိုတဲ့ခွန်အားနဲ့မြဲမြံခိုင်ခန့်ဖို့ကြိုးစားတည်ဆောက်ပါကြိုးစားလိုက်လျှောက်ပါကြိုးစားအသက်ရှင်ပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့အတွင်းလူကဝိညာဉ်ရေးရာကိုအခြေခံရမယ်ခန္ဓာပိုင်းမှာကျွန်တော်တို့အားကြီးဖို့ခွန်အားရှိဖို့ကျွန်တော်တို့အစာစားတယ်လို့ပဲဒီနေ့ဝိညာဉ်လူအားရှိဖို့ကျွန်တော်တို့နှုတ်ကပတ်တော်အစာကိုလည်းကျွန်တော်တို့အမြဲတမ်းစားနေမှာဖြစ်နှုတ်ကပတ်တော်နှုတ်ရည်နှုတ်ကပတ်တော်အာဟာရဓာတ်ကိုကျွန်တော်တို့အမြဲတမ်းသုံးဆောင်နေမှာကျွန်တော်တို့ရဲ့ဝိညာဉ်လူကအတွင်းလူကခိုင်ခန့်မှာဖြစ်တယ်။ဘာနဲ့ခိုင်ခန့်ရမလဲယုံကြည်ခြင်းအဖြစ်တကယ်ရှုခရစ်တော်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကျင်းဝတ်မယ်။ဒီမှာမိတ်ဆွေများဒီကျမ်းပိုင်းကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တစ်ချက်ချင်းကျွန်တော်နားလည်ပါဘယ်လိုကြီးထွားဖို့လို့လဲမေတ္တာ၌စိုက်ပျိုးခြင်းတိုက်မြစ်လဲကြတည်ခြင်းဆိုတိုက်မြစ်ဆိုတော့အခြေခံကောင်းပြီနော်ကျွန်တော်တို့တိုက်မြစ်မဟုတ်ဘဲနဲ့မြေပဲတဲပဲဆိုရင်တော့သွားပြီဒီနေ့ကျွန်တော်တို့ကကိုယ့်ရဲ့ယုံကြည်ခြင်းအုတ်မြစ်ကကြောက်ပေါ်မှာတည်ဖို့အဲ့ဒီတိုက်မြစ်ကိုကျွန်တော်တို့ပြောချင်တယ်ဆိုသန့်ရှင်းသူပေါင်းတို့ရဲ့အသက်တာဒီနေ့ဘိုးဘေးတို့ရဲ့ယုံကြည်ခြင်းဒီပြေဩဝါဒစာခန်းကြီး7တကူလို့ကိုဖတ်ကြည့်ပါဓမ္မဟောင်းထဲမှာဒီရဲ့လူတန်ရှင်းသူတွေရဲ့ဒါကျွန်တော်တို့တွေ့ရပါတယ်ဆိုအဲ့ဒီຢာကိုကျွန်တော်တို့ကြည်ချင်းအဖြစ်ကိုယ့်ရဲ့ဝိညာဉ်ရေးအတိုင်းအတာကျွန်တော်တို့နားလည်နိုင်အနံအလျာအနဲ့အမြင့်ဘယ်လောက်ရှိသလဲကိုယ့်ရဲ့ဝိညာဉ်ရေးကတိဆောက်တဲ့နေရာမှာအဲ့ဒီတိုင်းကျွန်တော်တို့တိဆောက်ရမယ်နောက်ခရစ်တော်ဤမြတ်တာတော်ကိုသိနာလည်ခြင်းဒီနေ့ခရစ်တော်ကကျွန်တော်တို့ရဲ့အပြစ်အတွက်ကားတိုင်းမှာတည်ခံတယ်အဲ့ဒီမြတ်တာတော်ကိုကျွန်တော်တို့ပြန်ပြီးတော့မှနားလည်ရမယ်နောက်ဆုံးတစ်ချက်ကဘုရားသခင်ဤပြည့်စုံတော်မူခြင်းရှိသမျှနဲ့အညီကျွန်တော်တို့ပြည့်စုံဖို့အရေးကြီးတယ်ဆိုတဲ့အကြောင်းပေါလုကယုံကြည်သူတွေအတွက်ဆုတောင်းပေးတယ်တော့ဒီညမှာအနီအောင်နဲ့ကျွန်တော်ဖော်ပြထားတယ်သုံးပါးတစုဘုရားပြည့်စုံပါတယ်ဘုရားသခင်ဝိညာဉ်တော်ဆိုတော့တွေ့ရပါတယ်တော့ကျေးဇူးပြုကျွန်တော်တို့ရဲ့ mic ကိုပိတ်ထားပါတော့ကျွန်တော်ဒီကနေလမ်းပိတ်လဲရပါတယ်ဒါပေမဲ့ကျွန်တော်စကားပြောနေတော့
တော့ဒီနေ့ကျွန်တော်တို့သုံးပါးတစုဘုရားလဲကျွန်တော်တို့တွေ့ရကျွန်တော်တို့ဝိညာဉ်ရေးရာကြီးပွားဖို့လို့ပြောတဲ့အခါမှာကျွန်တော်တို့နှစ်ချင်းခရိယန်တွေမလုံမနေရပါတော့ကျွန်တော်တို့မင်္ဂလာဝတ်နှစ်ခုရှိပါတယ်ပထမတစ်ခုကတော့ baptism မင်္ဂလာအသင်းတော်မှာကျွန်တော်တို့ခရစ်တော်ဤကိုခန္ဓာတည်ဟူသောအသင်းတော်မှာကျွန်တော်တို့ပါဝင်မိသားရဖွင့်နိုင်ဖို့ရန်အတွက်ပထမတစ်ခုကကျွန်တော်တို့ baptism မင်္ဂလာကိုခံရပါတယ်ဆိုတော့ရှမသက်ခရစ်ကန်28ငယ်19ကတော့ကျွန်တော်တို့အားလုံးသိတယ်မဟာစေစားချက်လို့ကျွန်တော်တို့ပြောနေတဲ့ the great commission ပေါ့တင်းတို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်နာမနဲ့ baptism ကိုပေးကြပါတကယ်ယေရှုခရစ်တော်ကသူကောင်းကင်ဘုံကိုပြန်တက်ကြွတော့မယ်ဆိုကောင်းကင်ဘုံကိုမတက်ကြွခင်မှာသူ့ရဲ့တာဝန်ဝတ္တရားတွေကိုသူ့ရဲ့နောက်လိုက်တပည့်တော်တွေကိုသူတာဝန်လွဲပြောင်းရတော့မယ်တပည့်တော်ကိုသူတာဝန်လွဲပြောင်းဖို့ပြောတဲ့အခါမှာဒီကျမ်းစကားကိုသူပြောပါတယ်ဆိုကျွန်တော်တို့သူရဲ့တပည့်တော်တွေကျွန်တော်ကြည်ချာဖြင့် baptism မင်္ဂလာကိုလူတွေကိုသွားပြီးတော့မှညှင်းချင်းပေးဖို့ဒီမင်္ဂလာကိုလောက်ခိုင်းပါတယ်ဆိုတော့ဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဓမ္မဟောင်းကျမ်းတွေကဒါနဲ့ကျွန်တော်တို့ပြန်ပြီးတော့မှခိုင်းနိုင်လို့ရလဲဆိုအရေးပြားလိချင်းမင်္ဂလာနဲ့ကျွန်တော်ပြန်ပြီးတော့မှနှိုင်းရှင်လို့ရပါတယ်ဆိုတော့ပရိညင်အဟောင်းကဘုရားသခင်နဲ့ဣသရေလလူမျိုးတို့ရဲ့အကြားမှာလက္ခဏာသက်သေတစ်ခုအနေနဲ့ဘုရားသခင်ကအာဗြဟံနဲ့သူ့ရဲ့အိမ်တော်မိသားစုကိုခိုင်းပါတယ်ဒီကြောင့်ကျွန်တော်တို့ကဘာဦးကျမ်းခန်းကြီး19ငွေ30နဲ့73ကျွန်တော်တို့ပြန်ဖတ်ရင်ကျွန်တော်တို့တွေ့ရပါတော့ဘုရားသခင်ကသူတို့အာဗြဟံနဲ့သူ့ရဲ့အိမ်တော်မိသားစုဝင်အားလုံးကိုဘာလို့အည်ပြားလီခြင်းမင်္ဂလာခံခိုင်းတယ်လဲဒါတို့ရှင်းပါတယ်ကျွန်တော်ဒီအင်္ဂလိပ်လိုရေးတာ belong to God သူတို့ဒီဘုရားသခင်နဲ့သက်ဆိုင်သွားပြီသူတို့ဒီဘုရားသခင်ရဲ့လူဖြစ်သွားပြီတနည်းအားဖြင့်သူတို့ဒီဘုရားသခင်ရဲ့သားသမီးဖြစ်သွားပြီဆိုတဲ့လက္ခဏာသက်သေတစ်ခုဖြစ်ပါတယ်တော့သူမိသားစုထဲမှာမွေးလာတဲ့ယောက်ျားဘယ်သူမဆိုနော်ကျမ်းစကားရတော့သားယောက်ျားမွေးတိုင်းမှာရှေ့ရဲ့မြောက်ရှေ့ရဲ့ပြည့်ပြီဆိုတာနဲ့အည်ပြားလိမင်္ဂလာပေးရမယ်အည်ပြားလိမင်္ဂလာကိုပေးတာဒီဘုရားသခင်ရဲ့လူဖြစ်သွားပြီဘုရားသခင်နဲ့ဆိုင်သွားပြီဆိုတဲ့အ내သိပဲတဲ့ရောက်ပါဆိုတော့ထိုနည်း၎င်းပဲဓမ္မသစ်ကျမ်းမှာbaptism မင်္ဂလာကိုကျွန်တော်တို့ခရစ်တော်အပြင်ကျွန်တော်တို့လက်တွေ့ခရစ်တော်လက်ခံတယ်သူရဲ့နောက်လိုက်တပည့်တော်တွေလည်း baptism သွားပေးဖို့ပြောပါတယ်ဆိုတော့ဘာလို့ဆိုလို့လဲဒီနေ့ခရစ်တော်ကိုယုံကြည်သောသူတိုင်းပြုရမယ်လက္ခဏာသက်သေတစ်ခုက baptism မင်္ဂလာကိုခံရပါမယ်တမန်တော်ဝတ္ထုခန်းကြီးနဲ့ည38ပင်တေကုတ်တေနေ့မှာပေတရုကစကားတစ်ခုကိုပြောပါတယ်သင်တို့နောင်တရပြီးတော့မှဗတ္တိဇံကိုခံပါပေါ့ဗတ္တိဇံကိုခံရင်ကယ်တင်ခြင်းကိုရမယ်အဲ့ဒီနေ့မှာလူထောင်ပေါင်းများစွာယဉ်ကျေးခြင်းမင်္ဂလာကိုခံယူကြတယ်ဒီနေ့ကျွန်တော်တို့ဒီနေရာမှာကျမ်းစကားနဲ့ကျွန်တော်တို့ကြည့်ရအောင်တမန်တော်ဝတ္ထုခန်းကြီးနဲ့အငယ်38ပေတရုကလည်းသင်တို့ဤအပြစ်ကိုလွတ်စေခြင်းကနောင်တရ၍တယောက်မျှမကျွင်းယေရှုခရစ်၏နာမ၌ဗတ္တိဇံကိုခံကြလောတဲ့ဆိုတော့လူတိုင်းကိုယ့်ရဲ့အပြစ်ကနေနောင်တရဖို့လိုတယ်ဒါပထမချက်ပြီးလို့ရှိရင်နောင်တတရားရဲ့နောက်မှာယေရှုခရစ်၏နာမ၌ဗတ္တိဇံကိုခံရမယ်သို့ပြုလင်သက်ရှင်သောဝိညာဉ်တော်တည်ဟူသောဆုကျေးဇူးတော်ကိုခံရကြလိမ့်မည်ကျွန်တော်တို့ခံရမယ့်ဆုကျေးဇူးကဘာလဲတန်ရှင်တော်ဝင်တော်ပြကျွန်တော်တို့ရဲ့အသက်တာကိုအုပ်စိုးမယ်။ဟောနေ့တိုင်းမှာကျွန်တော်ပေါ်ပြတယ်လို့ပဲဂျေဇုတော်၌ကြီးထွားခြင်းဆိုတာဒါပဲဂျေဇုတော်ဆိုတော့ဗာလဲတန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့အုပ်စိုးခြင်းအသက်တာဒီနေ့ကျွန်တော်ဂျေဇုတော်၌ကြီးထွားခြင်းဆိုတာဝိညာဉ်တော်ဘုရားကမိမိရဲ့အသက်တာမှာမြဲတဲ့လမ်းညွှန်ပြီးတော့မှကောင်းချီးပေးနေတဲ့အသက်တာဖြစ်ရပါမယ်။အဲတော့ကျွန်တော်တို့ဒီသူအဖြစ်ကျွန်တော်တို့တွေ့ရတဲ့ချက်ကျွန်တော်တို့နောက်တစ်ချက်ကျွန်တော်တို့ဗတ္တိဇံမင်္ဂလာခန္ဓာဘာကိုပုံဆောင်တယ်လဲဆိုတော့
ယောမဩဝါဒစာခန်းကြီး6ငယ်1ကနေ7ပေါ့နော်ရှေးကြီးပဲဒါပေမဲ့ပြန်ဖတ်ကြည့်ပါယောမခန်းကြီး6ငယ်1ကနေ7မှာဘာကိုပုံဆောင်လဲကျွန်တော်တို့နှစ်ချင်းခန္ဓာဒီရေအောက်မှာကျွန်တော်တို့ငုတ်တာကခရစ်တော်နဲ့အတူလူဟောင်းကသေသွားပြီအသက်တာဟောင်းကသေသွားပြီအဲ့ဒီလူဟောင်းကသေချိုင်းမှာပေါ့ရေအောက်မှာကျွန်တော်တို့နေတာကပါလေတကြိုလိုက်ပြီလူဟောင်းအသက်တာကိုခရစ်တော်နဲ့အတူတကြိုလိုက်ပြီပြီးလို့ရှိရင်ကျွန်တော်ခရစ်တော်နဲ့အတူလူသစ်စိတ်သစ်နဲ့ပြန်ပြီးတော့မှရှင်ပြန်ထမြောက်တာဖြစ်တယ်တော့လူတယောက်ကနှစ်ချင်းခံတဲ့အခါမှာရေအောက်မှာတောင်းလျှောက်မနေပါဘူးရေအောက်မှာတောင်းလျှောက်နေတော့သွားပြီပေါ့ကျွန်တော်တို့ရေအောက်မှာတစ်ချိန်ငုပ်ပြီးပြန်ထလာတယ်ဘာပုံဆောင်တယ်လဲလူဟောင်းကခရစ်တော်နဲ့သူကြိုလိုက်ပြီးလူသစ်အသက်တာသစ်နဲ့စိတ်အသစ်နဲ့ခရစ်တော်နဲ့သူပြန်ထမြောက်တဲ့ပုံဆောင်ချက်ပဲဖြစ်ပါတယ်အဲ့ဒီသဘောကျွန်တော်တို့ဖော်ပြခြင်းဖြစ်ပါတယ်တိတုခန်းကြီး3ငယ်9ကိုကျွန်တော်တစ်ချက်ဖတ်ချင်ပါတယ်တိတုခန်းကြီး3ငယ်9ကဘာပြောလဲငါတို့ကျင့်သောဖြောင့်မတ်ခြင်းအကျင့်အားဖြင့်မဟုတ်ပဲမိမိသနာခြင်းကရုဏာတော်နှင့်အညီဒုတိယမွေးခြင်းနှင့်ဆိုင်သောစေကြောအသစ်ပြုပြင်ခြင်းအားဖြင့်၎င်းငါတို့ကိုကယ်တင်တော်မူ၏အဲ့တော့ကျွန်တော်တို့အားလုံးသဘောပေါက်တယ်ကျွန်တော်တို့ကယ်တင်ခြင်းရတာကကျွန်တော်တို့ကောင်းမှုကုသိုလ်ကျွန်တော်တို့ကျင့်တဲ့ဖြောင့်မတ်ခြင်းအကျင့်တွေနဲ့ရတာမဟုတ်ဘူးအားလုံးကျွန်တော်တို့နားလည်ဖို့လိုတယ်အဲကြောင့်ကျွန်တော်တို့ကမပြည့်စုံဘူးအပြစ်သားများဖြစ်တဲ့အတွက်ကြောင့်အပြစ်ကနေနောင်တရဖို့ဒါတစ်ချက်လိုတယ်နောက်ကျွန်တော်တို့အကျင့်အဖြစ်တော့မဟုတ်ဘူးဘုရားသခင်ရဲ့သနာခြင်းကရုဏာနဲ့အညီကျွန်တော်တို့ဒုတိယမွေးခြင်းနဲ့ဆိုင်တဲ့ဆေးကြောအသစ်ပြုပြင်ခြင်းဆိုတော့ဒီနေ့အဖြစ်ကျွန်တော်တို့ဒုတိယမွေးခြင်းလို့ပြောတဲ့အခါမှာဝိညာဉ်တော်အဖြစ်ကျွန်တော်တို့မွေးတယ်ရေနဲ့မွေးတယ်ဆိုတော့မှသခင်ယေရှုခရစ်တော်ကရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်3နဲ့အငယ်9မှာရေးပါတယ်ဆိုတော့ဒုတိယမွေးခြင်းကိုမခံရင်ကောင်းကင်နိုင်ငံတော်ကိုမဝင်ရဘူးရေနဲ့၎င်းဝိညာဉ်တော်နဲ့၎င်းတဲ့ဒုတိယမွေးခြင်းမခံရင်နိုင်ငံတော်ကိုမဝင်ရဘူးဒီနေ့ကျွန်တော်ဒုတိယမွေးခြင်းဆိုတာပုံဆောင်ခြင်းဖြစ်တယ်တရားဖြစ်ကျွန်တော်တို့အသက်တာဟောင်းကိုဆေးကြောလိုက်တာအသက်တာအသစ်ဖြစ်လာဖို့ရန်အတွက်ဘက်တီဇန်မင်္ဂလာကျွန်တော်နှစ်ချင်းခံတာပြီးယုံကြည်ခြင်းနဲ့ကျွန်တော်တို့သွားတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီမှာတွေ့သေးလဲဆိုတော့တစ်ပေ3တစ်ပေခန်းကြီး3ငယ်21ကျွန်တော်တို့တစ်ချက်ဖတ်ချင်ပါတယ်ကျွန်တော်နှစ်ချင်းခံနေဆိုတာပါသဘောလဲတစ်ပေခန်းကြီး3ငယ်21ထို့သောဥပမာအတိုင်းယခုတွင်ဗတ္တိဇံသည်ယေရှုခရစ်ထမြောက်တော်မူသောအဖြစ်ငါတို့ကိုကယ်တင်တတ်၏ဗတ္တိဇံဟုဆိုသောကိုကာယ၏အညစ်အကြေးဆေးကြောခြင်းကိုမဆိုလိုကိုသိသောစိတ်ကြည်လင်၍ဘုရားသခင်ရှေ့၌ဝန်ခံခြင်းကိုဆိုလိုသည်အဲဒီကျွန်တော်တို့ဗတ္တိဇံမင်္ဂလာကိုကျွန်တော်တို့ခံတယ်ယဉ်ကျေးမင်္ဂလာခံတယ်ဆိုတာကျွန်တော်တို့ဒီဗတ္တိဇံခံလို့ကယ်တင်ခြင်းရတာမဟုတ်ဘူးနော်ဗတ္တိဇံဆိုတာကျွန်တော်တို့ကိုယ်ကာယအပြင်မှာကျွန်တော်တို့ကိုယ်ပေါ်မှာပေနေတဲ့အညစ်အကြေးတွေကိုဆေးကြောလိုက်တာရေချိုးချလိုက်တာလည်းမဟုတ်ဘူးတဲ့ဘာပဲလဲဆိုတော့ကိုသိတော့စိတ်ကြည်လင်ပြီးတော့မှဘုရားသခင်ရှေ့မှာကျွန်တော်တို့ဝန်ခံလိုက်တာဖြစ်တယ်ကြောင့်လို့ယောမဩဝါဒစာခန်းကြီး30အငယ်9မှာသင်သည်ယေရှုခရစ်တော်ကိုနှုတ်နဲ့ဝန်ခံပြီးတော့မှစိတ်နှလုံးထဲ၌ယုံကြည်လင်ကယ်တင်ခြင်းသို့ရောက်လိမ့်မည်ဒီနေ့ယဉ်နှစ်ချင်းခံလို့ကယ်တင်ခြင်းသို့ရောက်လိမ့်မည်လို့တခေါမှမပြောဘူးဒီနေ့နှုတ်နဲ့ဝန်ခံတဲ့စိတ်နှလုံးထဲ၌ယုံကြည်ပါယုံကြည်ပြီးတော့မှပဋိစ္စံကိုခံခြင်းသာလေကယ်တင်ခြင်းကိုပို့ဆောင်တဲ့လမ်းဖြစ်ပါတယ်ဒီအပေါ်ယံပဲကျွန်တော်တို့လုပ်တဲ့အရာတွေမဟုတ်ဘူးဆိုတော့ကျွန်တော်လေးနည်းပေါ်ပြချင်ပါတယ်ဒုတိယမွေးခြင်းနဲ့ဆိုင်တဲ့ဆေးကြောခြင်းဖြစ်တယ်လို့ဘုရားသခင်ရှေ့မှာကျွန်တော်တို့ဝန်ခံခြင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ခရိယန်ဂိုင်းကနာမျိုးထဲမှာပဋိစ္စံမင်္ဂလာကိုအယူဆမျိုး
ကွဲပြားတာကျွန်တော်တို့တွေ့ရပါတယ်ဒါဥပမာဘဟုတုတအနေနဲ့ပါတချို့ကရေထဲနှစ်တယ်တချို့အသင်းတော်တွေကရေရွေးဖြန်းတယ်တချို့ကြတော့ဝင်းခါစားသားသမီးတွေကိုလည်းနှိချင်းပေးတာတွေလည်းကျွန်တော်တို့တွေ့ရအဲ့တော့ဘုဒ္ဓအနေနဲ့ပဲကျွန်တော်ဖော်ပြခြင်းဖြစ်ပါတယ်ဗတ္တိဇံမင်္ဂလာရဲ့အဓိပ္ပာယ်ပါလဲနှိချင်းခံတယ်ဆိုတာကိုဟာခရစ်တော်ရဲ့နောက်လိုက်ဖြစ်ပြီးဒီဖြစ်ခရစ်တော်ဖော်ပြခဲ့တဲ့ဟောပြောခဲ့တဲ့ဩဝါဒတွေအတိုင်းကျွန်တော်တို့နာခံလိုက်လျှောက်တယ်ဆိုတာကိုလူအများရှိမှကျွန်တော်တို့ကသက်သေပြတာဖြစ်တယ်ကျွန်တော်နှိချင်းခံတယ်ဆိုတော့ကျွန်တော်တို့အိုက်တွန်လို့ငွေချင်းတွေလောက်တာကိုကိုကလိုက်ပြီးတော့မှလောက်တာမျိုးတို့အဲ့လိုမျိုးထက်ကိုယ်တိုင်ကနားလေသဘောပေါက်ဖို့အရေးကြီးပါတယ်ဒီချက်ခံနေဆိုတာတနည်းပြကိုပြင်ဆင်တာဘာအတွက်ပြင်ဆင်တာလဲခရစ်တော်နောက်ကိုလိုက်တော့မယ်လူကာခန်းကြီး9ငွေ23ကိုလေဝါကတိုင်းကိုထမ်းတော့မယ်ခရစ်တော်နောက်ကိုလိုက်ဖို့နေ့တိုင်းနော်ကိုရဲ့လေဝါကတိုင်းကိုနေ့တိုင်းထမ်းပြီးတော့မှခရစ်တော်နောက်လိုက်ဖို့ပြင်ဆင်တာဖြစ်တယ်ဒီချက်ခံနေဆိုတာနောက်ချက်ခရစ်တော်ပြောတဲ့ဩဝါဒတွေကိုကျွန်တော်တို့နာခံတယ်လိုက်လျှောက်တယ်ဆိုတာကိုလူတွေရှိမှကျွန်တော်တို့ပုံသက်သေပြဖို့ဖြစ်တယ်ဒီနေ့ဒီနေ့ချင်းခံခြင်းဒီခရစ်တော်၏အမိန့်ကိုလိုက်နာခြင်းဖြစ်တယ်ရှမာကုခရစ်ဝင်ခန်းကြီး16ငွေ16ကယုံကြည်၍ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်ကယ်တင်ခြင်းသို့ရောက်လိမ့်မည်ဆိုတော့ဗတ္တိဇံကိုခံတော်သူရှိသမျှကယ်တင်ခြင်းသို့ရောက်လိမ့်မည်လို့မပြောဘူးအရှင်းသားလေးမှာယုံကြည်၍ဆိုတဲ့တခွန်းလေးပါသေးတယ်ဆိုတော့ယုံကြည်ပြီးတော့မှနှိချင်းခံတဲ့သူဖြစ်ဖို့ရည်ကြည်တယ်ဘာမှဘူးမသိဘာမသိမနဲ့နှိချင်းခံပါတယ်အရင်တော့ဘာမှနားမလဲပါဘူးနောက်မှတစ်ခါပြန်ခံတယ်အဲ့လိုမျိုးယူဆတယ်ကျွန်တော်တော့လက်မခံပါဘူးတချို့နှိချင်းနှစ်ခါသုံးခါအဲ့လိုမျိုးတွေခံတာတွေလည်းကျွန်တော်တို့ကြားဖို့ပါတယ်ဘယ်ချမ်းပိုင်းမှလည်းမသွန်သင်ပါဘူးအဲ့ဒီလိုမျိုးသွန်သင်ခြင်းကိုလည်းပဲကျွန်တော်တို့ကလောကကန့်ကွက်ပါတယ်ဒါကြောင့်မလို့သီချာဂနာလေသဘောပေါက်နိုင်တဲ့အရွယ်ကိုပဲကျွန်တော်တို့နှိချင်းပေးတာပေါ့ကျွန်တော်နှိချင်းခရိယံမှာကလေးသူငယ်တွေကိုနှိချင်းပေးတာမရှိဘူးအဲကျွန်တော်နှိချင်းခရိယံမှာနားလေနိုင်တဲ့အရွယ်ဆုံးဖြတ်နိုင်တဲ့အရွယ်ဒီနေ့ဖြစ်ကိုသိတော့စိတ်တည်ကြည်တဲ့အရွယ်ခုနချမ်းစကားနဲ့ပြောလို့ဆိုကိုယ့်ရဲ့အခြေအနေကိုသိပြီဘုရားသခင်ရှေ့မှာကိုဝန်ခံဖို့အရွယ်ရောက်ပြီးအချိန်တန်ပြီးဆိုတဲ့အရာတွေပဲကျွန်တော်တို့ပြောပါတယ်ဒီနေ့ယုံကြည်၍ပဋိဇံကိုခံတဲ့သူကယ်တင်ခြင်းရမယ်နောက်တစ်ခုကကျွန်တော်တို့ခရစ်တော်ရဲ့နမူနာကိုယူတာဖြစ်တယ်အကယ်၍ခရစ်တော်ကရေအောက်ကိုငုတ်တာဆိုတော့ baptizo ဆိုတဲ့ဒီ Greek စကားလုံးက immersion ဆိုတာရေထဲကိုနှစ်လိုက်ပါ sprinkling မဟုတ်ဘူးရေဖြန်းတာမဟုတ်ဘူးပေါ့ဒါတော့ကျွန်တော်တို့နှိချင်းခရိယန်တို့ဤထူခြားချက်ပေါ့ခရစ်တော်လှုပ်တဲ့ပုံစံအတိုင်းလူတကိုယ်လုံးကိုရေအောက်ကိုနှစ်လိုက်တာဖြစ်တယ်ခရစ်တော်ရဲ့နမူနာကိုလှုပ်တာဖြစ်တယ်နောက်တစ်ချက်ခရစ်တော်ကဘာပြောလဲမာသဲခန်းကြီး3ငယ်15မှာသူကိုယ်တိုင်ဗတ္တိဇံဆရာယောဟန်နာကိုလာပြီးတော့မှနှိချင်းခံဖို့ဗတ္တိဇံဆရာယောဟန်သူပြောတယ်သူကခရစ်တော်ထဲနှိပ်ကြတဲ့အတွက်ကြောင့်ခရစ်တော်စီမှာသူခံရမယ်လို့သူတောင်းဆိုတယ်ဒါပေမဲ့ခရစ်တော်ကသူဒီစကားပြန်ပြောပါတယ်အလုံးစုံသောတရားကိုအကောင်အစင်ကျင့်သိသည်ဖြစ်၍ယခုအခွင့်ပေးပါဒီနေ့ကျွန်တော်တို့ဗတ္တိဇံမင်္ဂလာကိုခံခြင်းဟာဒီနေ့ဘုရားသခင်ရဲ့အလုံးစုံသောတရားကိုကျွန်တော်တို့ကျင့်ကြံလှုပ်ဆောင်တာဖြစ်တယ်လို့ကျွန်တော်အဲ့လိုမျိုးဖော်ပြချင်ပါတယ်ဒီတစ်ချက်တော့ကျွန်တော်ခုနလေးဖော်ပြသွားပြီးခရစ်တော်နဲ့အတူသေခြင်းဖြစ်တယ်ခရစ်တော်နဲ့အတူဂျိုလိုက်တာဖြစ်တယ်ပြီးတော့မှသခင်ယေရှုခရစ်တော်နဲ့အတူကျွန်တော်တို့ပြန်လဲထားမြောင်ခြင်းတနည်းပြခရစ်တော်နဲ့အလုံးတဝတည်းဖြစ်ပြီးဆိုတော့ကျွန်တော်ပြသတဲ့သဘောလည်းဖြစ်တယ်နောက်ချက်အပြစ်ကြောင့်ကျွန်တော်တို့သေနေတဲ့အပြစ်သားကိုကျွန်တော်ကယ်နှုတ်ခြင်းကိုလည်းဖော်ပြတာဖြစ်ပါတယ်ကောလောသဲခန်းကြီး3ငယ်3ကျွန်တော်တို့တစ်ချက်ကြည့်အောင်ကျောင်းမူကားသင်တို့သည်သေသောသူဖြစ်၍သင်တို့အသက်သည်ခရစ်တော်နှင့်အတူဘုရားသခင်၌ဝတ်ထားလျက်ရှိ၏ဆိုတော့တစ်ချိန်တော့ကျွန်တော်တို့အသက်တာဟောင်းကအပြစ်ထဲမှာကျွန်တော်တို့သေနေတဲ့သူတွေပဲအဲဒီနေ့ကျွန်တော်ခရစ်တော်ကိုတကယ်လက်ခံယုံကြည်ပြီးတော့မှခရစ်တော်လောက်
ခဲ့တဲ့ဒီဗတ္တိဇံမင်္ဂလာကိုကျွန်တော်တို့ခံခြင်းကဒါဒုတိယမွေးခြင်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့အသက်တာအသစ်ကခရစ်တော်နဲ့အတူဘုရားသခင်ထံမှာဝတ်ထားတယ်ဆိုတော့ကျွန်တော်တို့ဝိညာဉ်ရေးအသက်တာကခရစ်တော်နဲ့အတူဘုရားသခင်စီမှာကျွန်တော်ဝတ်ထားတာဖြစ်တယ်ဒါဘာကိုပုံဆောင်လဲဆိုတော့ကျွန်တော်ဒုတိယမွေးခြင်းခံတဲ့အခါမှာဧဖဲခရီး1ငယ်73မှာလိုမျိုးဝိညာဉ်တော်ဘုရားကျွန်တော်တို့တစိမ့်ခတ်လိုက်ပြီဒါကြောင့်မို့ကျွန်တော်တို့တစိမ့်ခတ်ထားတဲ့ကျွန်တော်တို့ရဲ့ဝိညာဉ်ဒီခရစ်တော်နဲ့အတူဘုရားသခင်ထံ၌ကျွန်တော်ဝတ်ထားခြင်းကိုခံရပြီအဲ့ဒါကျွန်တော်တို့နားလည်ဖို့သဘောပေါက်ဖို့အရေးကြီးပါတယ်ဂလာတိခန်းကြီး6ငယ်15ကိုကျွန်တော်တစ်ချက်ကြည့်ရအောင်ဂလာတိဩဝါဒစာခန်းကြီး6ငယ်15အကြောင်းမူကားယေရှုခရစ်ထံ၌အယေပြားလိခြင်းအကျိုးမရှိမခံဘဲနေခြင်းလည်းအကျိုးမရှိတရဝါသိဖြစ်ခြင်းသာအကျိုးရှိ၏ဆိုအဲ့ဒီခေတ်တုန်းကယူဒာနဲ့တပါအမျိုးသားတွေအငင်းခုန်နေကြအယေပြားလိရမယ်အယေပြားမလိရဘူးယူဒာတွေကဓမ္မဟောင်းရဲ့ပညာတွေကိုသူတို့လွှမ်းမိုးခံရတဲ့ခါမှာအယေပြားလိခြင်းကိုသူတို့ဒါအသာပေးတယ်ပေါ်လို့သူတို့ရှင်းပဲပြောလိုက်ပြီနော်ယေရှုခရစ်စီမှာအယေပြားလိခြင်းလည်းအကျိုးမရှိဘူးမခံဘဲနေခြင်းလည်းအကျိုးမရှိဘူးဘာပဲအကျိုးရှိတယ်လဲတရဝါသိဖြစ်ခြင်းပဲအကျိုးရှိတယ်တရဝါသိဆိုတာဘာလဲကျွန်တော်တို့အမြဲတမ်းအလို့ရတဲ့ကျမ်းတစ်ပိုက်နိကောခန်းကြီး9ငယ်7လူမီဒီကခရစ်တော်၌ရှိလင်အသက်ပြုပြင်သောတရဝါအကြောင်းလို့ခရစ်တော်၌ရှိသောအသက်တာခရစ်တော်ကျွန်တော်တို့ထဲမှာရှိသောအသက်တာဖြစ်ဖို့အရေးကြီးပါတယ်ဒီနေ့ကျွန်တော်ဗတ္တိဇံမင်္ဂလာရဲ့နောက်မှာပါလိုက်လာလေခရစ်တော်၌အသက်တာသစ်ထဲ၌ကျွန်တော်တို့ဝင်စားခြင်းဖြစ်တယ်ခရစ်တော်ကိုယူတင်ဝတ်ဆောင်ခြင်းအသက်တာဖြစ်တယ်ဒီကောစနစ်ငယ်73ကိုကျွန်တော်တစ်ချက်ဖတ်ရအောင်ဒီကောခဏီစနေအငယ်73ကြောင့်မူကားယူဒလူဖြစ်စေဟေလသလူဖြစ်စေဂျုံဖြစ်စေလူလို့ဖြစ်စေငါတို့ရှိသမျှသည်ဝိညာဉ်တော်တပါးတရားဖြင့်တကိုယ်ဒီထဲသို့ဗတ္တိဇံကိုခံကြ၏နော်ကျွန်တော်တို့လူမျိုးမရွေးနော်ဘာသာမရွေးအားလုံးကဝိညာဉ်တော်တပါးတဲ့တကိုယ်ထဲမှာပဲဗတ္တိဇံကိုခံတာဖြစ်တယ်ငါတို့ရှိသမျှဒီတစိတ်တဝိညာဉ်ဒီထဲသို့လဲတောက်ကြ၏ဆိုအဲ့ဒါကကျွန်တော်တို့ခရစ်တော်နဲ့အတူတူတလုံးတဝါတီးဖြစ်သွားပြီဒီနေ့ပြေဟိုတမဟောင်းနဲ့ကြည့်မယ်ဆိုလို့ရှိရင်အယေပြားလိချင်းသည်ဘုရားသခင်ရဲ့လူဖြစ်သွားပြီပေါ့ပရိညင်ဟောင်းနဲ့ကြည့်မယ်ဆိုအဲဒီနေ့ကျွန်တော်တို့ဓမ္မသစ်ဘက်ကိုကြည့်တဲ့အခါမှာဗတ္တိဇံမင်္ဂလာခံခြင်းတနည်းအားဖြင့်ဒုတိယမွေးခြင်းကိုခံခြင်းကဘုရားသခင်ရဲ့လူဖြစ်သွားပြီတနည်းအားဖြင့်ဘုရားသခင်နဲ့ဆိုင်သွားပြီဘုရားသခင်ရဲ့သားသမီးဖြစ်သွားပြီတနည်းအားဖြင့်ဝိညာဉ်တော်တစိမ့်ခတ်လိုက်ပြီအဲ့ဒါကိုကျွန်တော်တို့ဖော်ဆောင်ခြင်းဖြစ်ပါတယ်နောက်တစ်ပိုင်းကျွန်တော်တို့ခုနကတော့ဂလာတိ3:20ကျွန်တော်တစ်ချက်ကြည့်အောင်ဂလာတိဩဝါဒစာခန်းကြီး3ငယ်29ခရစ်တော်၌ဗတ္တိဇံကိုခံသောသူရှိသမျှတို့သည်ခရစ်တော်ကိုယူတင်ဝတ်ဆောင်သောသူဖြစ်ကြ၏ဒါတော့ကျွန်တော်အားလုံးနားလည်ပါတယ်ဒီခရစ်တော်ရဲ့အမီနာမနဲ့ဒီနေ့ခရစ်တော်၌ကျွန်တော်တို့ဗတ္တိဇံကိုခံသောသူနိချခံသောသူရှိသမျှကခရစ်တော်ကိုယူတင်ဝတ်ဆောင်သောသူဖြစ်တယ်ဒီနေ့အဖြစ်ကျွန်တော်တို့ကိုယ်ခန္ဓာကိုကျွန်တော်တို့ဖောင်းဖို့အဝတ်အစားတွေကျွန်တော်တို့ယူတင်ဝတ်ဆောင်တယ်ကျွန်တော်တို့ကိုဖောင်းလိုက်တဲ့အဝတ်အစားကကျွန်တော်တို့ဘယ်သူဆိုတာကိုဖော်ပြတယ်ဒီနေ့ကျွန်တော်တို့နိချခံသောသူရှိသမျှကဘာအရေးကြီးတယ်လဲကျွန်တော်တို့ရဲ့အပေါ်မှာခရစ်တော်ကိုကျွန်တော်တို့ယူတင်ဝတ်ဆောင်တဲ့သူတွေဖြစ်ရမယ်ခရစ်တော်ကိုကျွန်တော်တို့အသေးထဲမှာထည့်ထားတဲ့ယုံကြည်သူအသက်တာမျိုးဖြစ်ရမယ်ခရစ်တော်မပါဘူးဆိုရင်တော့ကြီးထွားတဲ့အသက်တာမဟုတ်ဘူးအမိခံပဲဖြစ်ပါလိမ့်မယ်ကျွန်တော်ဏိဒန်းမှာပေါ်ပြတယ်လို့ပဲဂျေဇုတော်၌ကြီးထွားဖို့လိုတယ်ယေရှုခရစ်တော်ကိုကျွန်တော်တို့သိကျွမ်းခြင်း၌ကျွန်တော်ကြီးထွားဖို့လိုတယ်ဆိုတော့ဒါပဲကျွန်တော်ဗတ္တိဇံကိုခံပြီးတော့မှအဲ့ဒီမှာပဲရက်မသွားပဲနဲ့ခရစ်တော်ကိုယူတင်ဝတ်ဆောင်ပြီးတော့မှခရစ်တော်ကိုသိကျွမ်းခြင်း၌ကြီးထွားသော
ယုံကြည်သူတွေဖြစ်ဖို့ဆက်ပြီးတော့မှကြီးထွားနေဖို့ရည်ကြီးတယ်ဆိုတော့ကျွန်တော်ဆက်ပြီးတော့မှဖော်ပြခြင်းနဲ့ကျွန်တော်တို့နိချခံပြီးပြီဗတ္တိဇမင်္ဂလာပြီးလို့ရှိရင်ကျွန်တော်နိချင်းခရိယယုံကြည်ချက်မှာဒုတိယမင်္ဂလာဘုကတော့ပါလေဆိုပွဲတော်မင်္ဂလာဘုဖြစ်တယ်နိချင်းခရိယတို့စီရင်ခြင်းပါတဲ့မင်္ဂလာဘုနှမျိုးတည်းကဒုတိယတစ်ခုဖြစ်ပါတယ်ဒီပွဲတော်မင်္ဂလာကအရေးကြီးတယ်ဓမ္မဟောင်းကျမ်းနဲ့လည်းကျွန်တော်တို့ပြန်ပြီးတော့မှနှိုင်းရှင်လို့ရတယ်ဓမ္မဟောင်းကျမ်းထဲမှာပတ္တခါပွဲတော်နဲ့ကျွန်တော်တို့ပြန်ပြီးတော့မှရည်ညွှန်းလို့ရပါတယ်ပွဲတော်မင်္ဂလာဝင်ခြင်းဒီမှာကျမ်းနေရေးထားတယ်ထွတ်မြောက်ရကျမ်း7ဝိပုယကျမ်း23တရားဟောကျမ်း16ဣသရေလလူတွေဘုရားသခင်ကနေ့စဉ်နေ့တိုင်းပတ္တခါပွဲကိုကျင်းပခိုင်းတယ်။ဘာအတွက်လဲ။အီဂျစ်ပြည်ကနေသူတို့ကျွန်ဘဝကနေလွတ်မြောက်ခြင်းအထိမ်းအမှတ်သူတို့ဘိုးဘေးတွေအပေါ်မှာဘုရားသခင်ပြုခဲ့တဲ့ကျေးဇူးတော်ကိုပြန်လဲအောက်မေ့တဲ့အနေနဲ့ပတ္တခါပွဲကိုနေ့စဉ်ကျင်းပခိုင်းပါတယ်ဒီနေ့ကျွန်တော်တို့ဓမ္မသစ်ခေရောက်ပြီဓမ္မသစ်ခေကတော့ဒီပြဲ9:20အသွေးမသွန်းပဲအပြစ်လို့ခြင်းမရှိဆိုတဲ့ဒီအရာဆိုပတ္တခါပွဲအသစ်တစ်မျိုးအသွေးသွန်းခြင်းအဖြစ်ကျွန်တော်တို့ဘယ်ဘဝကနေလွတ်မြောက်သွားလဲအပြစ်သားဆိုတဲ့ဘဝကနေကျွန်တော်တို့လုံးဝလွတ်မြောက်သွားပြီအပြစ်သားဘဝကနေကျွန်တော်တို့လွတ်မြောက်ဖို့အတွက်ခရစ်တော်ရဲ့အသွေးကိုသွန်းခြင်းဟာပတ္တခါသို့တငယ်ခရစ်တော်ရဲ့အသေးခံတော်မူခြင်းကိုကျွန်တော်တို့အောက်မေ့တဲ့အနေနဲ့ပွဲတော်မင်္ဂလာကျွန်တော်တို့လောက်ကြတာဖြစ်တယ်ဒီနေ့ကျွန်တော်တို့အပျော်လောက်တာမဟုတ်ဘူးအလကားအပိုလောက်နေတာမဟုတ်ဘူးကျွန်တော်တို့နားလည်ဖို့ကခရစ်တော်ရဲ့အသွေးသွန်းခြင်းဒီနေ့ဖြစ်ခရစ်တော်ရဲ့အသေးခံတော်မူခြင်းကိုကျွန်တော်တို့အောက်မေ့သောအဖြစ်မိမိဒီခရစ်တော်ရဲ့ကျေးဇူးတော်ကိုပြန်ပြီးတော့မှအသိအမှတ်ပြုခြင်းဖြစ်တယ်ဆိုတော့ဓမ္မဟောင်းကိုကြည့်တဲ့အခါမှာတိုးအသွေးသုတ်ထားတဲ့အိမ်ကိုတေမင်းတမန်ကကြော်သွားတယ်။ဒီနေ့ဖြစ်သေခြင်းကနေလွတ်မြောက်တယ်။ဆိုတော့ကျွန်တော်တို့ဓမ္မဟောင်းထဲမှာကြည့်တဲ့အခါမှာဟိုဣသရေလနိုင်ငံတည်ထောင်ပြီးတဲ့နောက်ပိုင်းမှာလည်းပဲသူတို့ဘုရင်ခေတ်ဆက်မှာပတ္တခါပွဲတော်တွေကျင်းပတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်။ဒီပတ္တခါပွဲကာလရဲ့နောက်ဆုံးညစာစားပွဲမှာခရစ်တော်ကလက်တွေလှုပ်ပြခဲ့တယ်ပွဲတော်မင်္ဂလာနောက်ဆုံးညစာစားပွဲအဲ့ဒီမှာသူကပဋိညာဉ်တရားအသစ်ကိုမိတ်ဆက်လိုက်တယ်သူရဲ့တပည့်တော်တွေကိုအဲ့ဒီကျမ်းညွှန်းတွေကျွန်တော်ဖတ်ကြည့်ပါခရစ်တော်ရဲ့နောက်ဆုံးညစာစားပွဲမှာပဋိညာဉ်တရားအသစ်ကပါလေဤခွက်ကတင်တို့ဘုသုံးသောငါကြီးအသွေးပဋိညာဉ်တရားအသစ်နဲ့ဆိုင်သောအသွေးတော်ဆိုပဋိညာဉ်တရားအဟောင်းမှာအပြည့်ကိုဖြေဖို့ရန်အတွက်တရိษံသွေးနဲ့ပူဇော်ရတယ်နော်ဒါဓမ္မဟောင်းမှာဒါပေမဲ့ဒီနေ့ပဋိညာဉ်အသစ်ခရစ်တော်အားဖြင့်ပွဲတော်မင်္ဂလာမှာကျွန်တော်တို့သောက်တဲ့ဒီစပြည့်ရေခွက်ကခရစ်တော်ရဲ့အသွေးတော်ကိုပုံဆောင်တာဖြစ်တယ်။ကြောင့်မလို့ကျွန်တော်တို့လွတ်မြောက်ခြင်းကိုကျွန်တော်တို့ခရစ်တော်ရဲ့ပေးဆက်ခြင်းအသေးခံခြင်းကိုကျွန်တော်တို့အောက်မေ့ပြီးတော့မှပွဲတော်ကိုခံယူတယ်ဆိုတာအင်မတန်မှအလေးနဲ့တဲ့အတိတ်ပဲအရန်လေးနေတဲ့အတွက်ကြောင့်ကျွန်တော်တို့ပွဲတော်မင်္ဂလာကျွန်တော်တို့ဖြစ်ကတန်းစားမဝင်ရဘူးပွဲတော်မင်္ဂလာဆိုတာအင်မတန်မှမြင့်မြတ်တဲ့အရာတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်အားလုံးကိုပြန်ပြီးတော့မှနှိုးဆော်ချင်ပါတယ်ဓမ္မဟောင်းမှာဘုရားသခင်ကပရိညင်ဟောင်းကယေရမိခန်းကြီး31အငယ်31-34မှာဘုရားသခင်ကသူ့ရဲ့ပရိညင်ဟောင်းကိုဖျက်သိမ်းပြီးတော့မှပရိညင်အသစ်ကိုပေးမယ်ဆိုတာကိုယေရမိနဲ့ပြောပြီးပြီအဲ့ဒီຢာကိုဟေဘရဲခန်းကြီး8အငယ်8ကနေ73မှာဘုရားသခင်ကပြန်ပြီးတော့မှပေါ်ပြလိုက်တယ်စပရင်ကြားဟောင်းကကြောက်ပြားပေါ်မှာရေးတယ်ဟုတ်ပါတယ်ကျွန်တော်တို့ဣသရေလလူတွေကိုပြညတ်တော်10ပါးကြောက်ပြားနဲ့ပေးခဲ့တယ်အဲ့ဒီပရိညင်တရားအဟောင်းကကြာရင်ပျောက်ဆုံးသွားမယ်ဒါကျွန်တော်တို့တစ်ချက်ဖတ်ရအောင်ဒီပြည့်ရှိကနေ73မှာကျွန်တော်တို့ဒီပြည့်ဩရစာကန်ရှိကနေ73ပေါ့နော်နည်းနည်းတော့ရှိတယ်ပေါ့နော်ဆိုပထမပရိညင်တရားကိုတဲ့ထာဝရဘုရားသည်အပြစ်တင်၍မိန့်တော်မူခဲ့တယ်ဆိုတော့သူကဘုရားသခင်ကသူ့ရဲ့ဣသရေလလူတွေရဲ့ဘိုးဘေးတွေကိုအေဂရုပြည်ကနေဆောင်သွားတယ်သူတို့တိုင်းငါပေးတော့ပရိညင်တရားနဲ့ခြားနာတဲ့ပရိညင်တရားအသစ်ကိုဣသရေလအမျိုးသားယူဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်ဆိုတော့
the prophet ပြုတဲ့စကားကခရစ်တော်နောက်ဆုံးသောညစာစားပွဲလုပ်တဲ့အချိန်မှာပြည့်စုံတယ်အရင်ငါပေးဖူးသောပရိညင်တရား၌သူတို့သည်မတည်ကြငါသည်လည်းသူတို့ကိုမကြည့်မရှုဘဲမပြုစုဘဲနေ၏နောင်ကာလအခါဣသရေလအမျိုးသားတို့၌ငါပေးအပ်သောပရိညင်တရားဟုမူကားငါထာဝရဘုရားသည်ငါပြည့်ညတ်တို့ကိုသူတို့စိတ်နှလုံးထဲစိတ်ဝိညာဉ်ထဲသို့သွင်းမည်နော်ကြောက်ပြားပေါ်မှာပဲမဟုတ်တော့ဘူးနှလုံးသားထဲမှာစိတ်ဝိညာဉ်ထဲမှာသွင်းမယ်သူတို့နှလုံးပေါ်မှာရေးထားမည်ငါသည်သူတို့ဤဖျားဖြစ်မည်သူတို့သည်လည်းငါဤလူဖြစ်ကြလိမ့်မည်ထိုသူတို့ကထာဝရဘုရားကိုသိလောဟုအမျိုးသားချင်းအညီကိုချင်းတယောက်ကိုတယောက်ဆုံးမဩဝါဒမပေးရကြတယောက်နဲ့ကြောင့်နှိုးဆော်စရာမလိုတော့ဘူးတဲ့အကြောင်းမူကားအငယ်ဆုံးသောသူမှစ၍အကြီးဆုံးသောသူတိုင်အောင်ထိုသူအပေါင်းတို့သည်ငါကိုသိကြလိမ့်မည်ဆိုတဲ့ဘောကကဲတင်ချင်းဒီပရိညင်တရားအသစ်ကလူအားလုံးအတွက်အကျုံးဝင်တယ်ကမ္ဘာလောကသားအားလုံးအတွက်အကျုံးဝင်တယ်ဆိုတဲ့သဘောဖြစ်တယ်ထိုကငါသည်သူတို့အပြစ်များကိုသိခံပြီးသူတို့ပြစ်မှားလွန်ကျူးခြင်းကိုမအောင်မေ့ပဲနေမည်ဟုထာဝရဘုရားမိန့်တော်မူ၏နောက်တစ်ပိုင်းကျွန်တော်ကြည့်ပရိညင်တရားသိဟု၍မိန့်တော်မူသည်တွင်ပထမပရိညင်တရားကိုဟောင်းစေတော်မူ၏ပထမပရိညင်တရားကဟောင်းတော်မူ၍လျော်၍ဟောင်းသောအရာမိဒီကကွယ်ပြောက်ခြင်းသို့ရောက်လူနေသည်ဆိုတော့ပရိညင်တရားဟောင်းဖြစ်တဲ့ပဒခါပွဲစီရင်ခြင်းပါခြင်းကမလိုတော့ဘူးကျွန်တော်တို့ရဲ့ပရိညင်တရားသစ်ကခရစ်တော်ရဲ့အသွေးတော်ကိုပုံဆောင်တဲ့ပွဲတော်မင်္ဂလာမှာတောက်တဲ့ကျွန်တော်တို့စစ်ပြည့်ရည်ဖြစ်တယ်။အဲကျွန်တော်တို့လေးလေးနက်နက်နားလည်ဖို့ကျွန်တော်မိမောင်းထိုးပြလိုခြင်းဖြစ်ပါတယ်။ဆိုတော့ပရိညင်တရားအသစ်ကကျွန်တော်တို့ရဲ့နှလုံးသားပေါ်မှာရေးသားထားဖို့အရေးကြီးတယ်။ကမ္ဘာလူသားတိုင်းအတွက်ဟေဘရဲ9:15မှာဘုရားမှာရှင်းပါတယ်။ဒီဘေခန်းကြီး9:15ရောက်လာတဲ့အခါမှာခရစ်တော်ကပရိညင်တရားသစ်ရဲ့ပါလေဒီဘေခန်းကြီး9:15ထိုကြောင့်ပထမပရိညင်တရားလက်ထက်၌ပြစ်မှားသောအပြစ်ကိုလည်းလွတ်စေခြင်းကဆိုပထမပရိညင်တရားဆိုတော့ဟိုဓမ္မအောင်ခေပတ္တခါပွဲချင်းပါနေတဲ့ခေမှာပြစ်မှားတဲ့အပြစ်ကိုလည်းလွတ်စေမယ်ခရစ်တော်သည်အသေးခံတော်မူသည်ဖြစ်၍ခေါ်တော်မူသောသူတို့သည်ဂတိတော်နှင့်ရှင်သောထာဝရအမွေကိုခံရမည်ကြောင်းထိုသခင်သည်ပရိညင်တရားသိ၏အာမခံဖြစ်တော်မူ၏ဒီနေ့ကျွန်တော်ပရိညင်တရားသိဆိုတော့ပွဲတော်မင်္ဂလာကိုကျွန်တော်တို့ခံယူတယ်ဆိုတာအတိတ်ပဲရှိတယ်ခရစ်တော်ကိုကျွန်တော်တို့ဝန်ခံတယ်လို့ခရစ်တော်လည်းကျွန်တော်တို့အတွက်အာမခံဖြစ်တယ်ဆိုတာကိုကျွန်တော်တို့ဖော်ပြခြင်းဖြစ်တယ်ဒီကျွန်တော်တို့ပွဲတော်မင်္ဂလာကိုကျွန်တော်တို့မဝင်ပဲတချို့ကျွန်တော်မေးဘူးပွဲတော်မင်္ဂလာကိုအရင်ဝင်မယ်နောက်မှနှစ်ချက်ပြန်ခံမယ်အဲ့လိုမျိုးရသလားပေါ့အဲ့လိုမျိုးမေးတဲ့မင်းကိုကျွန်တော်မေးခံရဘူးပါတယ်ကျွန်တော်တို့သူ့ရိုးလေးပဲပြန်ပြီးတော့ရှင်းပြပါတယ်အပြင်ထွက်ပြီးမှပဲအမိပိုင်းထဲကိုပြန်ဝင်လို့ရသလားဒီကျွန်တော်တို့ကြီးကျွန်တော်တို့နိုးတောက်ရမယ့်အရွယ်ကိုကျွန်တော်တို့ကတပြေးပြေးနောက်မှအဖက်ကိုစားရမယ်အဆင်းနဲ့အဆင်းပေါ့ဆင်းကြီးကျွန်တော်တို့လာရမှာကျွန်တော်နိုးဆိုရမယ့်ကလေးအရွယ်ကိုကျွန်တော်အဖက်တွေအစားမတိုင်ကျွန်တော်တို့ထည့်လိုက်မယ်ဆိုရင်သူ့ရဲ့ဦးနုနုလေးတွေကပေါက်ပြီးတော့မှတည်သွားမှာဒီနေ့ကျွန်တော်တို့ပွဲတော်မင်္ဂလာကကျွန်တော်တို့ဘာမှမသိပဲနဲ့ပွဲတော်မင်္ဂလာကိုဝင်နေဆိုတာဒါကြီးမားသောအမှားတခုဆိုတော့ကျွန်တော်ခဏနေပေါ်ပြပါမယ်ဒီနေ့ကျွန်တော်တို့နှစ်ချင်းမင်္ဂလာမခံသေးပဲနဲ့ပွဲတော်မင်္ဂလာကိုအရင်ဝင်ခြင်းနေတာပြောင်းပြန်ဖြစ်ဘယ်လိုမှအစင်မပြေဘူးဝိညာဉ်ရေးရာကြီးထွားခြင်းကအစင်မပြေဘူးတော့တစင်တီးပြီးယုံကြည်ပြီးနှစ်ချင်းခံဝန်ခံပြီးမှကျွန်တော်တို့ခရစ်တော်ရဲ့ပရိညင်တရားသိကိုကျွန်တော်ဆက်ဆံတာပို့ပြီးတော့မှလမ်းကြောင်းတက်တယ်ဆိုတော့ကျွန်တော်ပြန်ပြီးတော့မှရှင်းပြဖူးပါတယ်ဒီနေ့ခရစ်တော်လက်ဝါးကထဲမှာအသေးခံခြင်းသည်ဓမ္မဟောင်းပတ္တခါပွဲကိုပုံဆောင်တာဖြစ်တယ်ဆိုတော့တခင်ယေရှုကိုယ်တိုင်ကပတ္တခါသိုးတငယ်ဆိုတော့ကျွန်တော်တို့ဒီကျမ်းညွှန်းတွေကိုပြန်ဖတ်တဲ့အခါမှာကျွန်တော်တွေ့ရပါပတ္တခါသိုးတငယ်ဖြစ်တဲ့ခရစ်တော်လက်ဝါးကတိုင်မှာကျွန်တော်တို့အပြစ်တွေအသေးခံတဲ့ကြိုးတွေထမြောက်တဲ့ကျွန်တော်တို့အားလုံးအပြစ်ကနေကင်းလွတ်ခြင်းခွင့်ကိုရပြီဒုတိယမွေးခြင်းခံရပြီးသူသာလင်ပွဲတော်ဝင်နိုင်တယ်ဒီတချို့အမိခံပဲနှိချင်းခံတဲ့
Zati Bagadi Luma Beshi Nede Swing. To win a Pueroga Yaki Puero Ma Pibene Sada yes a poema tiny to relation. That'll take okay to saying in the setting of Jan Papa. Not changing Michilo Pado. But any no never will can in alone out of my critical Mayonjide at the da. Zati Bagadi Mabeshi Nede Swing. Ami Camepshi Nede Swing. Yaye Puero Mahogany Sadane to tiny that relation. Jano Mimi go Mimi a yin say. Taitama Wima so that Paul Luga or in Dumio Mashide Yonchi to Regu, a tea link your heart. A tick or set in the second in the Sequaro Hapiachema. Tico can you set it again the Secoma, the Secoti, the Lilin in it, not how Biba, teacher, Nasai Biba. Toja the Kimpia e mounting quaco. Matai Matambe, South of the Midiga, the Kimpia e corone a 3 rogo, Jimaya Yao e. Doki Ludan go sit your bima, Mogu Sazi, Tony to Quaco let 1000. A Jamuga Matai Matambe, South of the Kimpia e corogo, Pine Cha you Mathido job. Mimi Apodo appear Yausi Chinga, South of Votu P. So, any key chin in the lip and Popjacham, Olu came up. According to Mio, Mashida, I think you think that Choga, Puero Mingla Wugu, Chicken and load. A lady Matajabu. The chosen blood sole, Ayani is a big while Mala, Piajan Labinoma. The gave Tau Boy Sa Boy through Lojari. Amu at the Choga. But in a to a chin in Yogo, Boluga, Tweede Kama, or in Dumio Mashide Yonchi Due. Puero Mingla Wogo, Wine Kama, Gogo, sit your bee mabe, Mogusa, Quaco Thauba. Matai Madame South out of the go yet for Piazi in a South out of the Kaya Janza Mandilu. John Braku, please, Ivana, Piatic is so mamma, a lot teacher Yiva. The Bama Sayuda Taye, Father Piamuma, Eddie, David Mathea, a pea out there, little pop yard. But in a Piatic yet, so much she days at the Nalea. Where Mingla, Wugo General, Lily Nene General, can you jabble? I don't chimay. The Mimi a young Chichi, Saint Logo, General Uzwa, Sishiba. Nichi Makangi, Puero Mingla Mayugi, Nico Canisato Nga. Now the young Chichinite tea the law, Mati the law, Go aye, sit joba, Son Zamba. Young Chichinite Mati debu, so ye, they and Tema, Crypto, Mashi debu, so that a town ya pipa. Nico Canisato Nga, time to the room, go ye at the Dago, to the room, Pian Bidoma. Sis hijaba, that down. But the Mahama, Piatking at Tero was how kind of Patuale to go right chain will be the Malun and make a yapu, Tero was how kind. I need to know the Mathi Puero Mingla Critogo, I'll meet up today. Payani to the room, make a higher puera today. Piatking alone the Wati to know pause on up to the Jono English communion so the says Hannah. Make the high up you day bear. No, Puero Mingla yet, Dia day baker, Piatkine, make the high up puera. So Critonis and do Critonis and do a balupo mule. He did those salima pure. Now do these say swell and chingo sap you together a song time of DG to pay. Faithful to the end. A song, Gino, a song time of DG to pay. Critonis and do me. We will share in all that belongs to Christ. Kritonekune, this hine sudago, Hobjada Pide, Dadi, communion, Pound Pellet up today, the lone to what deep today. Puero Mingla, Anita Raga, Dabe, Kritonet to the roof, Sasane so that the near a sound like Dichibo, Kritogo, Alme, ready nature the roof, Puero Mingla Gujuda. Jamu Puero Mingla Udam about your name.
ngã của ông mi do akha kha đây Christ có cho nó ông mi để anh nè quên rồi mình làm cho nó dữ dội Christ đủ giá trị mà cho mà làm mà chuyện cả thì quên rồi mình là bây giờ như ethic của cho nó đúng không sai bị mà sao thay à mẹ điều chỉ đủ alo như tao không biết bao Christ nên mấy ta phải chơi này thì có thể nghe cô ngã rồi thực hiện tiêu đó ta rồi nhá thực hiện Giêsu Christ sẽ sang trên thì nhá chứ mấy ta hay phải chơi rồi để chơi rồi đó bây giờ khi cho nó cũng bị thao để bây giờ mình đã mất tích này bây giờ này bây giờ sẽ để cho nó này ya cho nó châu này Christ tất cả xin này cho nó chỉ để khám cho nó đó cho nó đi lúc chưa xuống thao rồi check cái lý này cho nó dùng chỉ tụi tiêu ấy tất cả cho nó đi sau này mà đi lúc xin cái lý này cho nó toa bộ cho nó chẳng bị chìm chết bảo mà tiếp theo này áp cái này nào đó ya bị rồi mà ni chỉ mình là khai yêu tụi phía mình chỉ thoa bộ ya rồi sát tiền biến sinh nào chết Giêsu đó này là cái khi Giêsu Christ đó cũng ti chuẩn trên này là cái chỉ thoa là bộ ya rồi bắt mà sao chỉ khăn đi the khi Giêsu Christ đó cũng ya shi để tụi phía mình the khi Giêsu Christ đó cũng lấy khai用chỉ để tất cả này đủ dia muối trên ti cũng đó ni chỉ mình là khai yêu để tụi phía mình đủ dia thế quê đó mình là mình cũng luôn đấy à chứ luôn đấy Christ đó này anh nhé ta lâu tôi đi phía trong Christ đó ấy bây giờ nhìn thấy giá trị của sao thành trong học gia đấy này ông mi đấy này quê đó mình là quê nhà mình nào đó chân này cho nó bay mình đó rồi này dùng chỉ đủ sự quê rồi chỉ để bây giờ trong quê phiêu cô quê trên rồi mà anh nhé để gì bảo mình bộ ý chí bảo đấy cha nhiêu niệm nhai cho nó học gia đó đấy bọn nó côပြန်ပြီးတော့မှလေ့လာလို့ရနောက်တစ်ချက်ပမာကျမ်းစာဖတ်ရှုဆင်ခြင်ရဒါလည်းအရေးကြီးပါတယ်။ဒီသူတရားရဲ့သက်တာကကျမ်းစာမဖတ်ဘူးဆိုရင်ဝိညာဉ်တော်ဘုရားရဲ့လမ်းညွှန်မှုဘယ်လိုသွားသိနိုင်မလဲ။ဝိညာဉ်တော်ဘုရားရဲ့လမ်းပြမှုလမ်းညွှန်မှုဝိညာဉ်တော်ဘုရားအုပ်ဆိုးသောအသက်တာရဖို့ရန်အတွက်ကျွန်တော်ကအသက်ရှင်တဲ့နှုတ်ကပတ်တော်ကျွန်တော်အမြဲတမ်းဖတ်ရှုဖို့ဆင်ခြင်လိုက်ရှာဖို့အရေးကြီးတယ်။နောက်ချက်用基督教里的苏当不得那标准个来的，应当也基本，苏当进来那边，是咯，苏么当的可以个的，对你的可以的读的，lo就说你那标的也是吧，我嘛路教个，一多比所以，都他们多追来的吧地嘛，一多带来的吧嘛地嘛好多，老来老嘛好多，年多比，你苏么当人了，就那个安那边了嘛，地多难的。ကျွန်တော်စတောင်းခြင်းမှာအာကြီးသောယုံကြည်သူများဖြစ်ဖို့လည်းအားပေးခြင်းနောက်တစ်ပတ်6တစ်ချက်အနေနဲ့ယုံကြည်သူများအချင်းချင်းစီဝေခြင်းအမှုကိုအမြဲတမ်းပြုဖို့အဲ့ဒီစီဝေခြင်းအမှုတိုင်းမှာကိုယ်ကလည်းပါဝင်ရပါမယ်မိတ္တာရပွဲခြင်းအစီအစဉ်တိုင်းမှာအချင်းချင်းတယောက်နဲ့တယောက်မိတ္တာရပွဲခြင်းတိုက်တွန်းခြင်းကိုကျွန်တော်တို့လှုပ်ဆောင်ဖို့အရေးကြီးပါတယ်နောက်တစ်ချက်ကတော့ကျွန်တော်အေဝံဂေလိသတင်းကောင်းကိုဟောပြောသောသူတနည်းအားဖြင့်ငါဤသက်သေယေရှုခရစ်အတွက်ကျွန်တော်တို့ကသက်သေဖြစ်ရပါတယ်။တမန်တော်တိရှိမှာပေါ်ပြတယ်လို့ပဲဝိညာဉ်တော်တကူကိုရပြီးတဲ့လူကခရစ်တော်အတွက်သက်သေခံရမယ်။ဧဝံဂေလိသတင်းကောင်းကျွန်တော်တို့အချိန်ရသည်ဖြစ်စီမရသည်ဖြစ်ကျွန်တော်တို့ပြောနိုင်ဖို့ပေါ်လူအားပေးတယ်လို့ကျွန်တော်ကြိုးစားဖို့အရေးကြီးပါတယ်။နောက်တစ်ချက်ကကိုယ်တိုင်ကတန်ရှင်းခြင်းရှိဖို့အရေးကြီးတယ်။ပြန်ယုံကြည်သူတယောက်အနေနဲ့ကိုယ့်ရဲ့အသက်တာကမြဲတမ်းဝိညာဉ်တော်နဲ့အုပ်ဆိုးပြီးတော့မှလိုက်ရှောက်ဖို့ရည်ကြည်ပါဆိုတော့အိပခိုင်းငါငယ်ဆက်ရှင်မှာနော်စပြည့်ရင်နဲ့ရင်မှုချင်းကိုရှောင်းတဲ့ဝိညာဉ်တော်နဲ့ပြည့်စုံလျက်ရှိကြလို့ဆိုတဲ့ကျမ်းပိုက်ဒါကျွန်တော်တို့ကဝိညာဉ်တော်နဲ့မပြည့်စုံဘူးဆိုရင်အခြားလောကအရာတွေကကျွန်တော်တို့လွှမ်းမိုးသွားမယ်အဲ့ဒီသဘောကိုယ့်ရဲ့အသက်တာတန်ရှင်းဖို့ရန်အတွက်ဝိညာဉ်တော်ကိုကျွန်တော်မြဲတဲ့အုပ်စုခွင့်ပေးပါနောက်တစ်ချက်ဖြောက်မှန်သောသူဖြစ်ဖို့ကြိုးစားကြမယ်ငါကိုချင်းလေငါပညာတို့ကိုစောင့်ရှောက်ပါဆိုတာခရစ်တော်ပြောတဲ့စကားခရစ်တော်ပြောတဲ့ပညာနဲ့ချက်ဘုရားကိုချင်းကိုနည်းဆက်ဆိုင်တဲ့သူကိုချင်းဒါတနည်းဖြောင့်မှတ်သောသူဖြစ်ဖို့ကိုပြင်ဆင်တာပဲနောက်ချက်အနေနဲ့ဘုရားသခင်ရဲ့နိုင်ငံတော်ကိုတည်ဆောက်ခြင်းသာသနာအမှုတော်လုပ်ငန်းမှာကျွန်တော်တို့ကတတ်နိုင်တဲ့လောက်ပေးလူသောအသက်တာလည်းလိုအပ်ပါတယ်အကောင်းကြီးဘန္နာစုခြင်းဖြစ်တယ်တနေ့ကျလို့ရှိရင်ကျွန်တော်တို့ကောင်းကင်ဘုံမှာပြန်ရမယ်လောကမှာပေးလူချင်းအတွက်ကျွန်တော်တို့ဘာမှမလျော့သွားဘူးကောင်းကင်ဘန်းတော်ကျွန်တော်တို့
ရှာဖွေတဲ့သူဖြစ်ပေးလူချင်းတက်တာလည်းရည်ကြည့်တယ်ဘာကိုကူညီပါကိုနင်းဆက်ဆံတဲ့သူကိုနင်းများချစ်လို့ဆိုတဲ့ပြည့်ညတ်ပါပဲနောက်ချက်သူတစ်ပါးရဲ့အဖြစ်ကိုခွင့်လွှတ်တဲ့အသက်တာလည်းရည်ကြည့်ပါတယ်ဘာဖြစ်လို့လဲကတော့ပေါ်ပြတယ်ဘာအမြင့်ကြီးပေါ်မှာချီနှောင်တဲ့အရာကကောင်းမြင်ပုံမှာလည်းချီနှောင်မယ်ဒီဘာအဖြစ်ကိုခွင့်လွှတ်ဖို့တမ်းမှရည်ကြည့်တယ်ဘုရားသခင်နာမကြောင့်အပြစ်တင်ခံရရင်လည်းစိတ်မပြေဖို့လည်းဒါအင်တန်ရည်ကြည့်ပါသူတဖြင့်ကျွန်တော်တို့အမေရိကမှာရှိတဲ့တော့ဂရင်းမီမိတ်ဆွေချို့ယုံကြည်သူတွေဖြစ်လာခါစားမှာအမျိုးမျိုးဝေဖန်ခြင်းခံရတယ်ပြစ်တင်ခြင်းခံရတယ်သူတို့အမြဲတမ်းအားပေးရပါတယ်စိတ်မပြတ်ပါနဲ့ကိုယ့်ရဲ့ယုံကြည်ခြင်းအတွက်ဘုရားသခင်ကိုယ့်ကိုစမ်းတာဒီပေါ်မှာကိုကသစ္စာဆောက်ပါအဆုံးထိတည်ကြည်ပါလို့အားပေးနောက်တစ်ချက်ကအရာရာတိုင်းကျေးဇူးတော်ချီးမွမ်းတဲ့အသက်တာဖြစ်ဖို့ကြိုးစားပါနောက်ဆုံးတစ်ချက်အနေနဲ့ကိုကအသက်လူသေးဖြစ်ပြီးခရစ်တော်၌တည်ပြီးတော့မှလူသေးဖြစ်ပြီးဆိုရင်ကျွန်တော်တို့ကယခင်အသက်တာဟောင်းဒုစရိုက်တွေအပြစ်တွေကိုကျွန်တော်တို့မောင်းရမယ်စွန့်ကိုစွန့်လွှတ်ရမယ်မြတ်ဖြစ်ဘုရားသခင်ရဲ့သားဖြစ်တဲ့လူကဒုစရိုက်ကိုမပြုဘူးဆိုတဲ့တရားအခန်းကြီးနဲ့အငယ်15မှာဖော်ပြတယ်လို့ပဲဒုစရိုက်ကိုကျွန်တော်တို့ရှောင်နိုင်တဲ့အသက်တာဖြစ်ဖို့ကိုပြင်ဆင်ပါဒီမှာတော့ရေထဲကျက်ဥပမာပြောချင်တာကရေနဲ့ကျက်နဲ့ဘာမှမဆိုင်ဘူးကျက်ကောင်ကိုရေထဲသွားပြစ်ချကြည့်သူမရမကသူပြန်ယုံပါမယ်ဒီနေ့ဖြစ်သူကရေကိုမကြိုက်တဲ့အကောင်ဘဲကိုသွားပြစ်ချတော့သူကတော့ရေထဲမှာမကောက်ရေအောက်တောင်ငုတ်သွားမယ်ရေကိုကြိုက်တဲ့အကောင်ပြောချင်တာကကျွန်တော်တို့ကအပြစ်ဒုစရိုက်ကိုမုန်းနေဆိုရင်ဒုစရိုက်တဲ့ကျွန်တော်မရမကကျွန်တော်တို့ယုံထွက်မှာပဲအဲ့လိုမျိုးကျွန်တော်တတိတာကပေါ်ပြခြင်းဖြစ်ပါတယ်အကြောင်းလို့ဒီညမှာကျမ်းစာလေ့လာခြင်းမှာဂျေဇုတော်၌ကြီးထွားသောအသက်တာဖြစ်ပါယေရှုခရစ်ကိုသိကျွမ်းသောအသက်တာ၌ကြီးထွားသောယုံကြည်သူများဖြစ်ဖို့ဒီကကြိုးစားကြပါစို့လို့တိုက်တွန်းနေဒီတော့ချုပ်ပါတယ်ဘုရားသခင်သည်သူ၏နှုတ်ကပတ်တော်ကိုကောင်းချီးပေးတဲ့ကဲ့သို့ဒီနေ့ကျွန်တော်တို့ကြားနာတဲ့ဗမာမိတ်ဆွေများအားလုံးကိုလည်းပါရီကောင်းချီးပေးပါစေလို့